ဟိုကမေးတာပေါ့နော်ဘလို့လဲစင်ပြေလားဆိုအဲ့နဲ့မြုပ်သွားလေးတဲ့အိမ်လည်းမရှိတော့အကုန်ပါသွားတယ်သူကလေအဲ့လိုမျိုးပြောတာသိလားအဲ့လိုပြောလေကိုကလေဘာပြန်ပြောရမှန်းမသိတော့ဘူးအဲ့လိုဖြစ်တာတချို့ကကြတာလေလေသူတို့ကလေမထူးတော့ဘူးလို့ပဲတွေးလိုက်တာလားမသိပါဆိုဟိုလေထိုင်ကိုနေလို့လေဘာမှမထူးတာနော်ပြီးတော့စိတ်မကောင်းတော့ဖြစ်ကြမှာပေါ့ဖြစ်ကြမှာပေါ့ဒါမဲ့ခဏတဖြုတ်လေးတော့တို့တွေဒီလူတွေနဲ့ရှိနေတဲ့အချိန်မှာတော့စိတ်သက်သာရအောင်ရအောင်လို့နေကြရမျိုးလည်းဖြစ်မှာပေါ့နော်ကဲအားလုံးပေါ့ညာညောအခုຢာပြေကပိမိသားစုနေပြည်တော်ကနေပြီးတော့ကြာသာရောဒါနလာပြုပါတယ်မင်္ဂလာပါဗျာဒါလေးကရှိရတာ။ဘယ်နဲ့ရောက်လဲဒီမှာ။ဟုတ်ကဲ့။ဘာလို့ဘာလို့ဘာလို့ဒီရေပဲဖြစ်တဲ့အချိန်မှာမြန်တို့ကိအလုတ်ကိစ္စလေးပေါ့နော်အဲနေနေပြီးတော့ရောက်နေတာနေပြီးတော့ရောက်နေတော့ဒီမိုးတွေရမ်းတဲနေရေစကြီးတဲ့အချိန်မှာတော့မြန်တို့တို့ရှိရရှိတော့အညာဘက်တိမှာဆိုလို့ရှိရင်လေတညာလုံးမိုးရောတညာလုံးတင်လုံးမိုးအခြားမိုးရတဲ့အချိန်မှာလေအွန်ပြီးတော့ရေကြီးနာတွေလည်း online မှာတက်လာတဲ့ခါကျတော့ဟဲ့ဒုက္ခပါပဲရေတွေတော့ထပ်ကြီးလာရင်ဒုက္ခပဲမိုးမရွာပါနဲ့လို့တော့ဆူတောင်းရတဲ့အထိပေါ့နော်အဲ့တော့နေပြီးတော့ရောက်နေတဲ့အချိန်ကျတော့ရေမိုးတိတ်သွားတာနဲ့ရေတွေနည်းနည်းကျပြီလို့ကြားတာနဲ့ဒီဒုက္ခတွေကိုရောက်နေဆိုတာနဲ့အဲ့မှာရှိရဲ့ယာပြိကဖေးဆိုင်ဆိုပြီးတော့မြန်တို့ရဲ့မောင်လေးနဲ့ညီမလေးနဲ့ဖွင့်ထားတဲ့ဆိုင်ရှိရဲ့အဲ့တော့သူတို့တွေနဲ့မိသားစုတွေနဲ့အကုန်ပေါင်းပြီးတော့မှမြန်တို့ကြားစင်ကြော်တွေသွားလှူဖြစ်တယ်ပြီးတော့နောက်ရကြ6ချမ်းနေပေါ့နော်လို့ပေါင်မုတ်တွေလက်ဖက်တွေပါရတယ်လေသွားလှူဖြစ်တယ်မြန်တို့တော့အဲ့ဒီမှာရှိနေတဲ့ခါကျလေချက်ချင်းသွားဖို့လွယ်တာပေါ့နော်တကယ်တော့ပြင်းမနာပချံကနေရာရေဆိုတော်တော်လေးကိုအချင်းနေစိုးသွားတယ်ပြီးတော့နှင်းစီဝိုင်းလောက်ထိကိုရေးရေအကုန်တက်တော့လေတော်တော်ကိုဟိုအဆင်မပြေဖြစ်တဲ့နေရာတွေများရယ်ပေါ့နော်ဟုတ်ဟိုမြန်တို့တို့သွားတဲ့ချိန်တွေမှာလေအဲ့ဒီမှာဟိုဖုန်ကြီးကျောင်းနေရာလဲနေရာရေးပေးထားရတယ်ပထမအောင်ဆုံးတနေရာသွားရဆိုလို့ရှိရင်လူ2000ကျော်ကိုရီတွေ့ရချင်းတော့တို့ခဏတော့ပျော်ဟာတယ်ကိုရီတွေ့ရခါကျဟဲ့အဆမြင်နူလားအတပုံရဲချင်းနေဆိုအဲ့နဲ့ကိုကမေးတာပေါ့နော်ဘလို့လဲအဆင်ပြေလားဆိုအဲ့နဲ့မြုပ်သွားလေးတဲ့အိမ်လည်းမရှိတော့အကုန်ပါသွားတယ်တို့ကလေအဲ့လိုမျိုးပြောတာသိလားအဲ့လိုပြောလေကိုကလေဘာပြန်ပြောရမှန်းမသိတော့ဘူးအဲ့လိုဖြစ်တာပြီးတော့တချမ်းတနေရာရောက်တော့လည်းဘုန်းကြီးเจ้าမှာဆိုအဲ့လိုအကုန်လုံးဟိုဟာတည်းမှာအကုန်လုံးနေကြအဲ့မှာဆိုခလေးလေး3လခလေးလေးအဲ့နဲ့အဲ့ခလေးကိုတဲ့သူ့အမေကအဲ့လိုလက်ထဲနေလွတ်ပြီးရေထဲမျောသွားတာတဲ့မျောသွားတာကိုအဲ့ရှေ့နာနေပြီးကဲစေးတမတွေ့လို့ပြန်ဆယ်ထားလို့ပါလာအဲ့ဒါ3လခလေးလေးအမလေးလေးဖြတ်နေတဲ့သူတွေမျက်မမြင်နေတဲ့သူတွေရှစ်လသားလေးတွေကိုဝန်တွေအာအများကြီးပဲဘဝတွေကလေဟိုတချို့ဆိုလို့ရှိရင်တပင်ပေါ်မှာတရက်နဲ့တညနေပြီးတော့မှဟိုဘာမှမစားပဲနေခဲ့ရတဲ့သူတွေအဲ့လိုမျိုးဆိုတော့လေသူတို့ကဟိုမျိုးတို့ခုတလောကူနိုင်တာကကြာဒီလက်တလောနေဖို့အတွက်ပေါ့နော်သူတို့ရဲ့ဒီပြန်လဲထူထောင်ရေးတွေအတွက်ကြာအများကြီးဆက်ပြီးတော့မှပတ်မှုပေးရအောင်မယ်လို့တော့မြင်ပါတယ်ခုကကြာတော့ကိုကလည်းနေပြီးတော့ရောက်နေတဲ့အချိန်ဆိုဟိုမှာတခါတည်းသူတို့နဲ့နေပြီးတော့တငငချင်းနေမိသားစုနဲ့ပဲလှူလိုက်တာမျိုးအရင်တော့ကြာဟိုဘကိုးမှဆိုအမြဲတမ်းရေကြီးရဲ့ခုလောက်မစိုးပေမဲ့ပေါ့နော်အရင်တော့ဘကိုးရေပေးဆိုလည်းမျိုးတို့တောက်လျှောက်သွားဖြစ်တယ်အဲ့ဒီတော့ကတော့ဒါလောက်ထိရင်မြုပ်တာမျိုးတော့မရှိပေမဲ့အဲ့ဒီတော့ကလည်းအဲ့လိုဟိုခက်ခက်ခဲခဲတွေတော့ရတဲ့နေရာတွေလည်းတွားခဲ့ပူပါတယ်ဟုတ်အရင်တော့ကလည်းဖြစ်တယ်ဆိုပေမဲ့အခုကကြာတော့တနိုင်ကန်လုံးအတိုင်းတာလေနော်ဟိုပြင်မနာမှာလည်းဖြစ်တယ်တကုံးမှာလည်းဖြစ်တယ်ကလောမှာလည်းဖြစ်တယ်အောင်မဲမှာလည်းဖြစ်တယ်အဲ့ကလောအောင်မဲဖက်တယ်ဆိုလို့ရှိရင်လည်းမျိုးတို့သွားဖို့အတွက်ကြတော့လေသွားကျင်တယ်တကယ်ကိုလေကိုတိုင်းကိုကြာလူကယ်ဆယ်နေတယ်လို့လုတ်ပေးကျင်တယ်ဒါပေမဲ့ကိုသွားမှာကိုပြန်ကယ်နေရရင်လည်းဒုက္ခတည်ရမလားပြီးတော့အဲ့ဒီဖက်ချမ်းနေကြသွားဖို့လည်းခက်ခဲတယ်အခုတောင်ကြီးဆိုမျိုးတို့ကခဏခဏမြေလိုက်တင်နေဆိုသွားရတာအခုအဲ့ရဆိုလှမ်းဆက်တော်တဲ့ခါကြလို့ရှိရင်မိသားစုတွေကိုရန်ကုန်ရောက်နေတော့လည်းတောင်ကြီးဆက်တက်လို့မရအောင်တောင်ကြီးကလူတွေလည်းဒီကိုလာလို့မရအောင်ပြီးတော့ဖုန်းလိုင်းတွေပဲရတယ်ဖုန်းလိုင်းတော့မှဆက်ဆက်ချင်းမှပြတ်သွားသေးတယ်အင်တာနက်လိုင်းတွေလုံးဝမရအောင်သူတို့ဆိုဒီကဖုန်းနဲ့ပြောတဲ့ဟာတွေပဲနားထောင်ရတယ်ပြီးတော့ဒီတောင်ကြီးကအကိုတွေမှဆိုတော့အင်တာနက်လိုင်းတွေမရအောင်ကေဘေးတွေလည်းမရအောင်ခုက KB ခစ်လေဟိုအွန်လိုင်းခစ်လေပတ်စံနေပါလေဆိုလက်ထက်မှအများကြီးထားထားမျိုးမရှိဘူးဆိုတော့သူတို့တွေလည်းတော်တော်အခက်တွေ့ပြီးဒုက္ခရောက်ရတာပေါ့တချို့ကကြားရလေလေသူတို့ကလေမထူးတော့ဘူးလို့ပဲတွေးလိုက်တာလားမသိပါဆိုဟိုလေထိုင်ကိုနေလို့လည်းဘာမှမမထူးတာနော်ပြီးတော့စိတ်မကောင်းတော့ဖြစ်ကြမှာပေါ့ဖြစ်ကြမှာပေါ့ဒါမဲ့ခဏတဖြုတ်လေးတော့တို့တွေဒီလူတွေနဲ့ရှိနေတဲ့အချိန်မှာတော့စိတ်သက်သာရအောင်ရအောင်လို့နေကြရမျိုးလည်းဖြစ်မှာပေါ့နော်ဟိုတချို့ကြတော့လည်းဟိုစိတ်ညစ်နေတဲ့သူတွေရှိပြီမဲ့ကိုယ်တွေသွားတဲ့ခါကျကျန်တဲ့ချိန်တော့မသိဘူးမျိုးတို့ကိုကြတော့လေဟိုအပြင်မှာလည်းတုံတန်ကကြတော့ဒီတိတ်ပြီးမတွေ့ရတဲ့ခါကျကိုယ်တွေတွေ့လို့ရှိရင်တော့တို့ကပျော်တယ်အားတက်တယ်အဲတွေ့ရဝမ်းသာတယ်နော်ပြီးတော့လာပါအောင်တို့ပြစ်မထားပါနဲ့တို့ကအဲ့လိုပြောတာ
အဲ့လိုထက်လာခဲ့အောင်တော့ပြစ်မထားနဲ့တော့တို့လာခဲ့အောင်တော့အဲ့လိုမျိုးတွေတော့ပြောကြတယ်ဟုတ်ကျွန်တော်တို့အခုလောလောဆယ်ကတော့နေပြီးတော့မှလောက်ခဲ့တာကိုနိုင်တဲ့လောက်ပေါ့ငွေအားလူအားပေါ့နော်ငွေအားလူအားကျွန်တော်တို့ဒီအစားတောက်တွေလုတ်တယ်ပစ္စည်းတွေဝယ်တယ်ထုတ်တယ်ထုတ်တယ်ပြီးတော့အဲကိုထိုင်သွားတယ်ပေါ့နော်အဲဟိုတနေ့ကသွားတော့အဲပြင်းမနာဘက်ခြမ်းဆိုလို့ရှင်လုံးနောင်တို့ဘာလို့အဲရေစင်းတို့ဖက်ခြမ်းကိုသွားတော့လေတို့ကလေဘေးမှာတချို့နေရာတွေရေမကြသေးဘူးအဲ့ချိန်မှာလေကျွန်တော်တို့ကဘာပြောဖြစ်လဲဆိုတော့လေဟဲ့လို့ခုချိန်မှာသာမိုးရွာလာရင်ငါတို့တွေလွတ်ချင်မှလွတ်မှာတော့ရေကလေတို့ကအဲ့လိုချက်ချင်းကြီးရပြီပြီးတော့တို့ပြောပြရတဲ့သူတွေဆိုလို့ရှိရင်လေအဲ့ရအမိုင်တယောက်ဆိုလို့ရှိရင်ဆိုင်ကနေပြေးလာတယ်နောက်မှာရေလုံးကြီးကလိုက်လာတာတဲ့အဲ့ဒီရှစ်လဲရောက်ရောတဲ့ပက်လက်ကိုလန်ရောတဲ့တို့ကအဲ့လိုမျိုးပြောတာကျွန်တော်တို့ကိုတိုင်လုံနေတဲ့ခါကျတော့ဒီအတိအညီကိုမောင်နှမတွေကြားတယ်ကျွန်တော်တို့ကိုတိုင်သွားနေမှန်းသိရောလေတို့ကဟိုလှုပ်ချင်တဲ့အကူကြီးလာတောင်းတဲ့သူတွေလည်းရှိရခါကျတာတကယ်တော့ပွင့်နေပြောရှင်ဒီနေ့ပွဲရှိလို့ပြန်လာတာမဟုတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ဖက်မှာပဲနေပြီးတော့ထပ်ပြီးတက်ကုန်းဘက်တွေတခြားဟိုဘက်တောင်ကုန်းဘက်တွေကျွန်တော်တို့ဆက်သွားဖို့စီစဉ်ရှိရဲအဲ့တော့မနေ့ဖြန်တရက်လည်းအလုပ်ကလေးတစ်ခုရှိရောအဲ့ဒါပြီးလို့ရှိရင်တော့ကျွန်တော်တို့ဆက်ပြီးပြန်သွားဖြစ်ပါပါဟုတ်